တဂရီတုအဆက်တို့ရဲ့ဒါဟုသောသာလောတကုရှဒလေတမကမမူကမခွာဝဲလေတုကလာတော်တမကမမူကမခွာတကလူလေအတူဘာလေပွားကလူတဖာအကလာတလေလေပွားကဟိနေအပါအမားနေလောတော်သူပသူတကဖလေတော်တသဥပါဒီတို့ပွားလေအမားတတမီနေကပတာဟောတော်ကွေလေတုကလာနေပါလောအဝေဒီယတူဘာတော်သူလေယနောခိုဘာသာတော်ယူလေယတနီသတတော်ဒီယူအသူယစီညော်လီပွာလေအမတာဒီနေအသူတကားနေလီလေပကဆိုင်ရှုခရီအမီဒူတူအိုဖိုရိုဖိုတော်ယတအိုတော်ပကဆိုင်ရှုခရီအဆိုးကမောဒီတိုသူကဟီလောကွေပွာဒီနေအသူဆူမူကောလီအဆုဘူးဒီတိုအဖိအညာကဟာဝောတော်အတကတူလေတာဥကေခော့ကေအောလေပကဆာယေရှုအနီးနေတော်သူပါတူတာကဖလာတွေပါမေသူတတိညာပါလေကိုမီတဆက်ဖူးမာဖထော်ဒါတော်ဖလညာပါမာတာတိနေတော်ဒီသူမီဒါတပါပါတော်ကိုမီပါတော်ဒီတို့သူကကဲထော်ဒါတဖလလေအတော်တတတော်မာကဆောကွီကိုမီလော်လီနေတကေအဂေဒီဤပတာပူလဲကပခရိနေပါတာမာတိအော်လဘောစီကောလောမာတာတိနေတော့ပမပူနေမောပသူဓမ္မတော့ကိုမီလော်လိဒါအဲဒါတော့ဒေါ်ဒါတဲ့ပနေအကိုမီတေမိမိလို့ဒါရီတာဝါဒေါ်ဒါမီတာတော့အကိုမီတူပါနေတကေယကွက်နေတေသူလဲလီတပေဘူးဒီတော့သူသူတရဲလို့သူသားတော့ဘွာမကမပုံမူပုံမတဖာနေတေလောဘာသာတော်လေဟောကူအပွားမကမပုံမူပုံမမေရေဝတ်တကွီရှေမေရေဘွာအောကပလီအောကဗလာမေရေဘွာဘာတာဝောမေရေရေလိုသူသလေးတကေတကေးနေတမေပါမေမေဒီနေတော့သူပါဟတ်ထောကွီလေဟောကူကလဲဤတော်မေမေခဲကနီဤယကွက်နေသူလေဘွာဘာတာကိုအောလေတော့ပူဝဲတကားကမေမေဘွာမကမပုံမူပုံမမေရေဝတ်တကွေရှေမေရေဘွာဘာတာရောမေရေဘွာတူတွေ့တာမေရေဘွာအောမူတိမေရေဘွာအောကပလိအောကဗလာမေရေတူတရီလိုတူသတော်အော်တေအောခုဒလေတော့ဘွာတိနေသို့တကားတေဘွာဝလေခိုးတဖာဘခတော်ယာဒီတို့ယကစီညောအောနေဒီလေသူစီညောဘွာဝလေတာပူတမေပါမေမေဘွာဝလေခိုးတဖာနေယွာစီညောအော်လောဟုတ်တော့ကွီဘွာအဘွာတော်တကနေလက်သူကလာတကေ